မင်္ဂလာပါ HTH Knowledge Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျဒီတစ်ခေါက်မှာတော့အမေးများနေတဲ့ကျွန်တော်တို့ဒီ lithium battery လေးတွေပေါ့နော်ခဲစော်လို့မရဘူးပေါ့နော်ခဲစော်နီးလေးပေါ့နော်ဒါကျွန်တော်အသုံးပြုနေတဲ့တမယိုးကြနီလန်လေးပေါ့နော်အဒါလေးကိုကျွန်တော်မျှဝေပေးခြင်းဖြစ်ပါတယ်ဟုတ်ကဲ့ဒါကတော့ဒါ battery နှစ်မျိုးပေါ့နော်ဟိုထိတ်မှာခေါင်းပါတဲ့ဟာလည်းမေးထားတယ်ခေါင်းပြောက်ပေါ့နော်ခေါင်းပြောက်လည်းမေးထားတဲ့အတွက်ကိုကျွန်တော်ဒီ battery လေးနှလုံးကိုကျွန်တော်ခဲစော်ပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျခဲဆိုတာကပုံမှန်ပါပဲခင်ဗျဒါပေမဲ့ဒါသိတဲ့လူတွေကတော့ဒါကြောသွားပါဘောနော်မသိတဲ့လူတွေအတွက်ပါဟောဒီမှာကဒါဆိုလို့ရှိရင်ဒါအပေါင်းနှုတ်ပါတယ်ပေါ့နောက်ပြီးတော့ဒါကလည်းထိတ်ကဘူသီးနဲ့ဖြစ်တဲ့အတွက်ကိုဒါဘူသီးလေးနဲ့ကအပေါအောက်ဘက်ကကျတော့အနှုတ်ဆိုတာသိရတယ်ပေါ့နော်အပေါင်းနှုတ်ကိုဟုတ်ဒါလေးကတော့သိရတယ်ဒီကောင်လေးကျတော့နှစ်ဖက်စလုံးပေါ့တချို့တွေကောမန့်မှာရေးထားတယ်မေးထားတယ်ပေါ့နော်ဘယ်ဘက်ကအပေါင်းလဲဘယ်ဘက်ကအနှုတ်လဲပေါ့နော်တချို့ဟာတွေကျတော့သင်္ကေတတွေဘာတွေမပေးထားတဲ့အတွက်ကိုဒါလေးတွေမေးထားရှိပါတယ်ဒီမှာအပေါင်းဘက်မှာသိချာကြည့်ပါအနှုတ်ဘက်မှာဇင်းလုံးချော့ဖြစ်နေပေမဲ့အပေါင်းသားမှာဒီမှာအရစ်ကလေးတစ်ခုပါတယ်လားအချိုင်လေးနော်ဒီလိုအချိုင်လေးလည်းပါတယ်နောက်ပြီးတော့အောက်ဘက်ကပြင်အပေါ်မှာကကြတော့တစ်ချက်လောက်သိချာကြည့်ပြီပါဒီမှာအဝိုင်းလေးကိုဘေးနားမှာသူကော်ပြားလေးနဲ့အုပ်ထားပြီးတော့အပေါက်ကလေးတွေနဲ့ပေါ့နော်ဒါဘာဖြစ်လို့လဲဆိုတော့ဒီဘေး body ပေါ့နော်ဒီအတာအဒီအနှုတ်ချမ်းကြီးကဒီ base body တွေအထိအကုန်ရှိတဲ့အတွက်ကိုသူကဒီအပေါင်းငုတ်ကလေးထုတ်ဖို့အတွက်ကိုသူကကာဗာလေးပေးထားတာပေါ့နော်ဒါနှုတ်ဒါအပေါင်းဟုတ်ကဲ့ဗီဒီယိုလေးကအရင်ရှင်းသွားမှာဆိုလို့လေကျွန်တော်ရစ်ပြီးတော့ပြထားတာလေးလည်းရှိပါတယ်ဒီဘက်ကဟာတော့ရိုးရှင်းပါလေသိရတယ်ပေါ့နော်သူ့မှာလည်းဒီမှာအရစ်ကလေးပါတယ်ပေါ့ဟုတ်လားအရစ်ကလေးတစ်ခုပါပြီလားနော်အဲ့တော့အရစ်ကလေးပါတဲ့ဘက်ကအပေါင်းမှာလုံးဝပါအရင်မှမပါတဲ့ဘက်ကအနှုတ်ဟုတ်ကဲ့ဒီလိုတွက်လို့ရပါတယ်ခင်ဗျကျွန်တော်တို့ဓာတ်လေးလိုမယ်ဒါကျိုးနှွင်မှုအတွက်ကတ်ကြီးလိုမယ်အဓိကကတော့ဒါပေါ့နော်ထင်းရှုစီသုံးလိုက်ရတယ်ဒါကတော့ share like ကလေးပေါ့နော်ဒါထင်းရှုစီလို့လည်းခေါ်ကြတယ်တချို့ကတော့နော်ခဲခွေကျန်တာတော့ဘာမှမလိုပါဘူးခင်ဗျအဓိကကဒီခဲနဲ့ဟိုတို့တဲ့နေရာမှာပေါ့နော်နောက်တစ်ချက်ကကြတော့မြန်မာနိုင်ငံမှာဖြစ်တဲ့အတွက်ကိုမြန်မာနိုင်ငံမှာကမီးအားအရင်နေတယ်တချို့နေရာတွေမီးအားနေတယ်ခင်ဗျမီးအားနေလို့ရှိရင်ခဲကောက်ကပူတော့ပူတယ်ဒါပေမဲ့ခဲကိုလုံလောက်တဲ့အပူပေါ့နော်ပစ္စည်းတစ်ခုလုံလောက်တဲ့အပူမရနိုင်အဲ့ဒါမျိုးလေးတွေလည်းဖြစ်တတ်တယ်နော်ခဲကောက်မပူရင်လည်းဒီကောင်တွေကခဲဆိုရတာနည်းနည်းလေးခက်ခဲပါတယ်လို့အပေါင်းငုတ်ဘက်ကတော့ပြဿနာမရှိပေမဲ့အနှုတ်ငုတ်ဘက်ကကြတော့သူက body တစ်ခုလုံးကိုသူကအနှုတ်ဟိုပတ်ပြီးပေးထားတာလေအဲ့လိုပေးထားတဲ့အတွက်ကိုဒါဟိုခဲဘောပေါ့နော်မီးအားနဲလို့ရှိရင်ခဲကောက်ကအပူနဲတဲ့အတွက်ကိုဒီခဲစော်ရတာပေါ့နော်ခဲတွဲရတာအဆင်မပြေဘူးပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ဒါတင်နာလေးနဲ့ပေါ့နော်ဘယ်ညာဆေးပေးတာဘာလို့လဲဆိုတော့လက်စီတွေပါလို့ရှိရင်လည်းတစ်ခါလေးကြားလို့ရှိရင်ခဲရမဆွဲတတ်ဘူးလေဒါမျိုးလေးတွေရှိလို့ပါခဲကောက်ကလေးရှိမယ်ဒါကတော့ခဲကောက်ကနစ်တန်လေးကိုကျွန်တော်တို့ထိတ်ကလေးမှာပေါ့နော်ကြီးတွေတက်နေမှာဆိုလို့ဒါရှင်းပေးတာပါဘာလို့လဲဆိုတော့ဒီကောင်အပူလာပြီးဟေးဆိုတာနဲ့ကိုသူကဘေးနာကဒီအမှုံမွှားလေးတွေတဖြည်းဖြည်းကတ်သွားပြီးတော့သူကကာဗွန်ဂျိုးလေးတွေပေါ့နော်တက်သွားနိုင်တယ်ဒါကတော့ share like လေးနဲ့လည်းတိုးလိုက်တာပေါ့နော်ထိတ်ကောင်းလေးကခဲသားလေးပေါ်သွားပြီးဟေးဆိုလို့ရှိရင်ခဲလေးနဲ့ကျွေးလိုက်ပါမယ်ခုနထိတ်ကောင်းလေးကိုတုတ်ထားတဲ့တော့ကိုပေါ့နော်ခဲနည်းနည်းလေးကျွေးလိုက်ပြီဒါဆိုလို့ရှိရင်ခဲရည်လေးဒီမှာလဲနေတယ်ပေါ့နော်ခဲရည်လဲနေပြီโอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ခဲအစံလေးနဲ့ကျွန်တော်တို့ share like လေးကိုပေါ့နော်ထင်းဦးစီလေးပေါ့ဒါလေးကိုနည်းနည်းလေးယူတယ်ဟုတ်ပြီဒါတစ်မျိုးပေါ့နော်ဒါအခုကတစ်မျိုးပေါ့ဒီခေါင်းလေးထိတ်မှာနည်းနည်းလေးတုပ်မယ်မတုပ်ဘဲနဲ့လည်းဒီလိုဒါတိုက်ဖဲ့ပြီးစော်ချလိုက်ရင်ရတယ်ပြီးရင်ခဲဖဲ့ပြီးသွားလို့ရှိရင်ခဲကောက်ကလေးကိုတက်ထားရတယ်အောက်ဖက်မှာသူကခဲလေးကဝါဟိုင်းပြီးတော့ဘေးနားလေးကိုဆွဲပြီးပုံပေါ့ဣသွားတာပေါ့နော်အဲ့လိုဣကြသွားပြီဆိုလို့ရှိရင်ရပြီဒါဆိုလို့ရှိရင်ပုံလေးပေါ့နော်ကျွန်တော်ဒီမှာခဲလေးပြန်ဖြောပြမယ်ခင်ဗျတစ်ချက်ကြည့်ပါဟုတ်လားအပေါ်မှာခဲလေးကပုံလေးနော်လုံးနေလို့ရှိရင်တော့ဒါခဲမဆွဲသေးဘူးပေါ့နော်အားလေးနဲ့ကုတ်ချလိုက်လို့ရှိရင်ခဲထွက်သွားမယ်ဒါဆိုလို့ရှိရင်ပုံလေးဖြစ်တဲ့အတွက်ကိုဒါခဲဆွဲသွားပြီပေါ့နော်ဟုတ်ကဲ့ဒါကဒီဘက်အချမ်းပေါ့နော်အနှုတ်ဘက်ကိုကြတော့ဒီတခါလေကြလို့ရှိရင်တချို့တက်ခဲတွေကတချို့တက်ခဲဟောပေါ့နော်နည်းနည်းလေးတက်လက်သွားတာတို့နည်းနည်းလေးရင်ငွေ့ပေါ့နော်လက်စီထိထားတာတို့ဆိုလို့ရှိရင်သူက
အနှုတ်ဘက်ကကြတော့ဒီမှာ body တစ်ခုလုံးလည်းပါတယ်ဟုတ်လား body တစ်ခုလုံးဒီ body တစ်ခုလုံးကိုလည်းဒီအနောက်ကဟာနေတာထိဆက်ထားတာဖြစ်တဲ့အတွက်ကိုဒီကောင်ကဟိုဘယ်လိုခေါ်မလဲဆိုတော့အေးနိုင်စွမ်းကပုံများတယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ဒါဆိုလို့ရှိရင်ဒါအညှိလေးနဲ့ရှိမှာဆိုလို့ကျွန်တော်ဒါချစ်ပြီးတော့လောက်တာဒါချစ်ပြီးလို့ရင်တော့အကောင်းဆုံးပေါ့နော်ဒီတိုင်းလို့ရင်လည်းရပါတယ်ဒါပေမဲ့လက်စီတို့ဘာလို့လဲအညှိလေးတွေရှိထားတဲ့ဟေ့ဆိုလို့ရှိရင်တော့ကိုကတင်တာမသုံးထားဘူးဟေ့ဆိုလို့ရှိရင်တော့ဒါအဆင်မပြေဘူးပေါ့နော်အဲ့လိုခဲမဆွဲတာတွေဖြစ်တတ်တယ်ပေါ့နော်ဟုတ်ကဲ့ဒါဖင်မိုင်းကိုဒါကျွန်တော်တင်တာလေးပြန်တုပ်လိုက်ပါဟုတ်တုပ်ပြီးသွားပြီဟေ့ဆိုလို့ရှိရင်တော့ကျွန်တော်တို့အခုနအပေါင်းဘက်ကိုစော်တဲ့တိုင်းလေးပဲကျွန်တော်တို့အနှုတ်ဘက်ကိုလည်းခဲပြန်စော်မှာဖြစ်ပါတယ်ကဲဒါယူပြီးသွားပြီခဲလေးကျွေးမယ်နော်ခဲမကျွေးလိုက်ရတယ်ခင်ဗျခဲကောက်ကိုဒီမှာတီရှူးစီလေးနည်းနည်းယူမယ်ယူပြီးသွားလို့ရှိရင်အရင်ဆုံးကျွန်တော်တို့ခဲကောက်ကလေးတင်ထားမယ်နည်းနည်းလေးပူသွားပြီဆိုခဲကောက်ကိုပဲနော်ခဲကောက်ကိုပဲကျွန်တော်တို့ခဲကျွေးလိုက်တာခဲကောက်ကထိတ်ကအတန်လေးကိုပဲခဲကျွေးလိုက်တာခင်ဗျအဲ့မှာဣသွားပြီပုံသွားပြီโอเคဒါဆိုလို့ရှိရင်ရပြီဒါဘေးနောက်ပုံသွားပြီပေါ့နော်မသိကြမှာဆိုရင်တာလေးပဲအရင်ဖိစီရမလို့အဲ့လိုလေးအခုနလိုဝိုင်းပေးလိုက်ဝိုင်းပြီးပုတ်ပေးလိုက်ဒါဆိုလို့ရှိရင်ရပြီဗျโอเคဒါဆိုလို့ရှိရင်ခဲဆွဲသွားပါပြီဗျအရင်ဆုံးကိုကကျိုးနဲ့ခဲစော်မယ်ဟေ့ဆိုလို့ရှိရင်ဒီတက်ခဲလေးမှာအရင်ဆုံးပေါ့နော်ခဲဆွဲသွားအောင်လို့အရင်လုပ်ကြပါကျိုးနဲ့ဓာတ်တိုက်တန်းတက်ပြီးစော်လို့မရအောင်နော်ဒါကခဲဆွဲသွားတာကိုပြတာဒါကကျွန်တော်ကျိုးပေါ့နော်အဲ့ရှိကျွန်တော်မှာရှိတဲ့ကျိုးလေးနဲ့ကျွန်တော်ဒါတက်ပြပေးလိုက်တာပေါ့စမ်းပြဖို့တော့ကိုဒါဆိုလို့ရှိရင်ဘက်ထရီကိုခဲဆွဲသွားပြီဘက်ထရီကိုခဲဆွဲသွားတဲ့အတွက်ကျွန်တော်တို့ကျိုးတက်မယ်ဟုတ်ပြီဒီကျိုးလေးကိုလည်းကျွန်တော်တို့အရင်ဆုံးဒါကြီးလေးတွေခွာလိုက်ပြီဟေးဆိုလို့ရှိရင်ကြီးအောင်လေးကိုဒါလိုက်တန်းတို့လို့အစင်မပြေဘူးခင်ဗျဒီမှာဒါလိုက်တန်းပြီးတော့ဗောနော်ဟိုခဲဆွဲသွားတာတော့မှဒီကျိုးကိုဒါလိုက်တန်းပြီးတော့စော်လို့အဆင်မပြေဘူးခင်ဗျအရင်ဆုံးကျွန်တော်တို့ကျိုးလေးကိုခဲရင်ကျွေးမယ်ဗျနော်ဒီလိုခဲကျွေးတဲ့နေရာမှာလည်းတစ်ချက်လောက်ကြည့်ပေးပါကျွန်တော်တို့ကျိုးထိတ်ကလေးကိုအင်ရှူစီလေးပေါ့နော်နည်းနည်းလေးတုပ်လိုက်တယ်နည်းနည်းပဲအရင်များရင်လည်းအောက်ကိုပျော်ကြသွားပြီဘာမှမထူးပြီးသွားတာနဲ့ခဲကောက်ကလေးနဲ့ဟိုမှာခဲလေးတက်တဲ့ကိုသွားပြီးတော့ကျွန်တော်တို့ခဲကျွေးလိုက်တာပေါ့နော်ဒါဆိုလို့ရှိရင်တော့သူထိတ်ကလေးမှာတွေ့လားခဲရောင်လေးပေါ်သွားပြီကြည့်အောင်မဟုတ်တော့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့အလွယ်တကူလေးတင်ပြီးသွားတာနဲ့ပတ်ဆိုကတ်လိုက်တာနဲ့အောက်ထဲကိုမြုပ်သွားပြီဆိုတာနဲ့ပတ်ဆိုလွတ်လိုက်ခဲကောက်လွတ်လိုက်ရပြီဒါဆိုလုံးဝခဲဆွဲသွားပြီပေါ့နော်ဒါဘက်ထရီတွေကိုတချို့ကဟိုပြောတယ်ပေါ့နော်ကောင်းတာကတော့ကျွန်တော်တို့ sport ရိုက်တာတော့ကောင်းတာပေါ့နော်ဒါကခဲကြတော့ခဲတွေပါပြုတ်နိုင်တယ်ပါညာပေါ့ခဲတွေပါပြုတ်နိုင်တယ်ဆိုတာခဲတစ်ခုပျော်ဖို့အတွက်ကိုအပူချိန်ကအနည်းဆုံး100ကျော်လောက်လိုတယ်ပေါ့နော်ကျွန်တော်တို့ဒီဘက်ထရီတွေကိုအသုံးပြုလို့ charging တွေပါတွင်းတာပဲဖြစ်လုတ်သုံးတဲ့အချိန်မှာပဲဖြစ်ဖြစ်ကျွန်တော်တို့တကယ်တမ်းပူလာလို့ရှိရင်အပူချိန်ကို35 40အဲ့လောက်ဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်ထရီတွေပျက်စီးနိုင်တယ်ဒီလောက်အထိကိုဘယ်သူမှအပူမခံဘူးပေါ့နော်ဒီတက်ပူလာရင်လည်းဒီကောင်ပေါက်ကွဲပြီးလောင်မှုပဲရှိတယ်အဲ့တော့ဒီခဲကိုတချို့ကပေါ့နော်ခဲစော်တာမကောင်းဘူးနော် sport ရိုက်တာမှကောင်းတယ်ခဲစော်တာပူလာရင်ပြုတ်တယ်ဆိုတော့ဒီပူလာဖို့ဒီခဲပျော်အောင်ပူဖို့အတွက်ဆိုတာကတိတ်မလွယ်ဘူးလေအဲ့တော့မစိုးရင်ပါနဲ့လို့ဒီတိုင်းခဲစော်ပြီးတော့သုံးပြတာလည်းအဆင်ပြေပါတယ်လို့ဒါလေးပြောချင်တာပါဒါဆိုလို့ရှိရင်ဒါကျွန်တော်ခဲတွဲလိုက်ပြီလုံးဝကျိုးကခဲထဲမှာမြုပ်သွားမှာနော်ဟုတ်ပြီဒါပြီးသွားပြီဟေးဆိုလို့ရှိရင်ဒါသုံးလို့ရပြီပေါ့နော်ပြီးရင်ကျွန်တော်တို့ဒီတက်ခဲနှလုံးပေါ့နော်ထပ်တွဲပြမယ်ပေါ့နော်တက်ခဲနှလုံးတွဲမယ်ဒါကကြတော့ခေါင်းပါတဲ့ဟာလေးပေါ့နော်တန်ခေါင်းလေးဆိုတော့ဒါအပေါ်ကအပေါင်းဘက်ကခဲဆိုရတာအဆင်ပြေတယ်ပေါ့ဒါဒီဘက်ကနောက်တစ်လုံးနဲ့တွဲကြည့်မယ်နောက်တစ်လုံးကကြတော့တန်ခေါင်းအပြားလေးပေါ့နော်တန်ခေါင်းဒီအလုံးလေးနဲ့ဒီလိုအပြားဒီခေါင်းပြောက်ကလေးပေါ့နော်ခေါင်းပြောက်ကလေးနဲ့ကနည်းနည်းလေးဟိုခဲဆိုရတာလေးနည်းနည်းလေးကွာတယ်ဗျနည်းနည်းလေးကွာတယ်ဆိုတာဘယ်လိုလဲဆိုတော့ဒီဖင်မိုင်းကတော့ဒီကောင်ကတော့အစ်စ်မလို့ကျွန်တော်မချစ်တော့ဘူးမချစ်ဘဲနဲ့ဒါတိုင်းကျွန်တော်ခဲပြန်ကျွေးကြည့်မယ်နော်ခုနလိုပဲကျွန်တော်ခဲကျွေးကြည့်ဖို့လုပ်ပါမယ်နော်ဒါကအခုနလိုပဲ share like လေးထင်းရှူးစီပေါ့နော်ထင်းရှူးစီလေးနည်းနည်းယူတယ်ယူပြီးသွားလို့ရှိရင်ဒီပေါ်မှာတင်ပြီးတော့
နော်ဒါမှချစ်တော့ပဲနဲ့ပေါ့နော်ဒီပုံမှာတင်တယ်တင်ပြီးသွားလို့ရှိရင်ခဲကောက်ထိတ်ကလေးကိုပဲခဲလေးတို့တာဟုတ်ပြီနည်းနည်းလေးလိုအပ်မှထင်ကျွန်တော်တို့ထပ်တို့မယ်ခင်ဗျโอเคရပြီဘေးကိုတို့လာပြန့်သွားပြီတွေ့ဒါဆိုလို့ရှိရင်ဘေးပြန့်သွားပြီလို့ဘေးပြန့်သွားပြီဟေးဆိုရင်နည်းနည်းလေးပုတ်ပေးလိုက်တာပေါ့နော်ဒီဝိုင်းခဲရည်လေအောင်လို့ခဲလေးနည်းနည်းပုံပေးတယ်ရပြီဒါတော့မှကျွန်တော်တို့လာတာနည်းနည်းကြာတယ်ဗျနီးအားကောင်းနေတဲ့အချိန်မှာဆိုအဲ့လောက်ထိမတို့သင့်ဘူးပေါ့နော်မတို့တော့ကောင်းတယ်ပေါ့ဗျာလက်ခဲတစ်လုံးအတွက်ပေါ့ဟုတ်ပြီဒီဘက်အပေါင်းဘက်ကကြတော့ तू ကဟုတ်ခုနဟာကြတော့ကျွန်တော်တို့ခေါင်းလုံးလေးဖြစ်တဲ့တော့ကို तू ကအပူချိန်ဟောဖြစ်တယ်ပေါ့ဒီကောင်လေးကြတော့ခေါင်းအပြားလေးဖြစ်တဲ့တော့ကိုနည်းနည်းအပူအရင်ကြာလို့မရအောင်ခဲတို့လို့ရှိရင်လေဒီကောင်ကြတော့ဘေးနာကိုသွားပြီးတော့ဟိုဘေးနာကော်ပြားလေးပောက်သွားတယ်ပေါ့နော်ဒီလောက်ပဲဒါဆိုလို့ရှိရင်ရပြီအဓိကသူ့ကိုဟိုကြာကြီးတော့မတို့နဲ့ပေါ့နော်နည်းနည်းလေးအေးကန်ကြီးကြာတော့မှပြန်ပြီးတော့တို့ဒီလိုပုံစံလေးပေါ့နော်ဒါကအဖို့အဆင်ပြေရယ်ခင်ဗျဒါဆိုလို့ရှိရင်ခဲဆွဲသွားပြီဟုတ်ပြီတခန်းနှလုံးကိုပြန်တွဲမယ်ဟေးဆိုလို့ရှိရင်ကျိုးအတိုင်းပဲလေရတယ်ကာဘာပါတာတော့ပိုကောင်းတာပေါ့နော်ဒါပေမဲ့ကာဘာမပါဘဲနဲ့တွဲလဲအဆင်ပြေပါတယ်ခင်ဗျသူ့မှာကဘေးနားမှာကာဘာလေးတွေပါပြီးသားဖြစ်တဲ့တော့ပေါ့လေဟုတ်ကဲ့ဒါကအခုကျွန်တော်တွဲပြမှာက parallel ပေါ့နော်အပေါင်းအနှုတ်ကိုပေါ့တချို့လည်းမေးထားတယ်လေဘက်ထရီတစ်လုံးနေရာမှာနှလုံးနဲ့အစားထိုးပြီးသုံးရင်အဆင်ပြေနိုင်လားဆိုတဲ့ဟာအဲ့တော့ကျွန်တော်နောက်ဘက်ထရီတစ်လုံးတက်ဖို့တော့ကိုဒီဂျိုးကိုပဲကျွန်တော်ဖြတ်ချလိုက်ပါမှာခင်ဗျဒီဂျိုးမဖြတ်ဘဲနဲ့ဘေးနားမှာတက်တွဲလိုက်လဲရတယ်ခင်ဗျအပေါင်းအနှုတ်တွဲရပါတော့ကိုကဟိုဒီဘက်ထရီနဲ့သုံးထားတဲ့ပစ္စည်းပေါ့နော်မိသီးတစ်ခုမှာကြာရှည်ခံခြင်းနဲ့ဟိဆိုလို့ရှိရင်ဒါ parallel တွဲတာပေါ့နော် parallel တွဲပြီးသုံးမှာ MB ကတော့များသွားမယ်ကြာရှည်လည်းခံသွားမယ်ဒါပေမဲ့တစ်ခုရှိတာကကြတော့အားသွင်းချိန်ကပိုကြာသွားမယ်ခင်ဗျဆို MAH ကဟိုများသွားတော့လေပို့တောင်းသွားတဲ့အတွက်ကိုအားသွင်းချိန်ပိုကြာသွားမှာပေါ့နော်ဒါကြိုးလေးကိုနှွှင်မယ်ဒါလည်းဒီဘက်မှာအခုနလိုပဲခဲမစော်ခင်မှာကြိုးထိတ်ကလေးကိုကျွန်တော်တို့ခဲကျွေးရမှာဖြစ်ပါတယ်ခင်ဗျကြိုးထိတ်ကလေးကိုကျွန်တော်တို့ခဲကျွေးမှာပို့ပြီးအဆင်ပြေမှာပေါ့နော်မဟုတ်လို့ရှိရင်အခုနကျွန်တော်ပြောသလိုပဲဟိုဘက်ကခဲနေဒီဘက်ကကြီးကျိုးကခဲမကျွေးထားဝေးဆိုလို့ရှိရင်ဒီကြီးကျိုးကိုသူကခဲငုံမှုအတွက်ကသူ့မှာအလုတ်လောက်ကတာနဲ့ဆိုလို့ရှိရင်ဟိုဘက်မှာလက်ရှိတဲ့ခဲတွေကကြတော့ဟိုကြီးကျိုးနဲ့ထိစက်မှုအားပေါ့နော်အားနေတယ်ပေါ့နော်ကဲဒါလေးပါပဲဒီလိုလေးထိတ်ကလေးကိုနည်းနည်းလေးပုတ်ပေးလိုက်ရပြီဗျဒါဆိုရင်ကျွန်တော်တို့ဒီဘက်ကအပေါင်းဖြစ်တဲ့အတွက်ကိုအပေါင်းတူအပေါင်းကျွန်တော် join လိုက်မယ်ခင်ဗျဘက်ထရီ slot တွေကျွန်တော်ကုန်နေတဲ့အတွက်ကိုပေါ့နော်ဒါတန်လိုက်ကလေးပေါ်မှာကျွန်တော်တင်ဆန်းပေးတဲ့အတွက်နည်းနည်းတော့ကတိတယ်ခင်ဗျဒီမှာကျိုးကခဲပေါ်ကိုကတ်သွားပြီဟေးဆိုတာနဲ့ရပြီကျိုးနဲ့ဟိုကနေပေါ့နော်ခဲပေါ်ကတ်သွားပြီကတ်နေပြီဟေးဆိုလို့ရှိရင်ဒါဘယ်လိုပဲဖြစ်လုပ်လို့ရပြီပေါ့နော်ဤစင်းဝါနဲ့ချက်ချင်းပြန်လွှတ်လိုက်ဒါပါပဲโอเคဒါဆိုလို့ရှိရင်တချမ်းခဲစော်လို့ပြီးသွားပြီခင်ဗျဒီမှာဟဲ့လားခဲလေးကအပေါ်မှာလုံးပြီးတော့ကျိုးအပေါ်ကိုငုံသွားတာအဲ့လိုငုံသွားတော့မှဒါထိစက်မှုအားကောင်းတယ်လို့ခေါ်ပါတယ်ခင်ဗျဟုတ်ကဲ့ဒီဘက်တချမ်းဒီဘက်တချမ်းကိုဒါခဲစော်ဖို့တော့ကိုကျွန်တော်ကျိုးလေးကိုကျွန်တော်ခဲပြန်ကျွေးရအောင်ပါခင်ဗျဟုတ်ကဲ့ကျွန်တော်ရဲ့ကင်မရာအဆင်မပြေမှုလေးရှိတဲ့အတွက်ကိုတောင်းပန်ပါတယ်လို့ကျိုးလေးကိုခဲကျွေးမယ်ကျွေးပြီးသွားရင်အသားလေးတိုးလိုက်တာနဲ့သူခဲပျော်သွားပြီးတော့ငုံပြီဆိုတာနဲ့ဟောဘက်နဲ့ဒီဘက်ကိုသူလှမ်းချိတ်ပေးတာဒါဆိုလို့ရှိရင်ဒါနှလုံးပေါ့နော်နှလုံးသုံးလုံးဘယ်လိုပဲဖြစ်ဖြစ်တွဲလို့ရတယ်ပေါ့နော်ဒါခါကြတော့ parallel တွဲတာပေါ့နော် parallel တွဲတဲ့ပုံစံလေးပေါ့ဒါဆိုရင်ကြာရှည်ပိုခံမယ်ပေါ့ကိုတစ်လုံးနဲ့သုံးထားတဲ့နေရာမှာနှလုံးသုံးမယ်ဆိုကြာရှည်ပိုခံမယ်ပေါ့ဒါလေးပြပေးတာပါအဓိကကတော့ဒီ tissue စီပေါ့နော် share like လေးဒါမျိုးလေးပါမှပို့ပြီးတော့အဆင်ပြေတယ်ခင်ဗျဟုတ်ကဲ့အားလုံးဒီလောက်ဆိုလို့ရှိရင်သဘောပေါက်တော့ပါပြီဒီနေ့ကတော့ဒီလောက်ပါပဲခင်ဗျကျွန်တော်ရဲ့ channel လေးကိုလည်း subscribe မလုပ်ကြသေးတဲ့တငယ်ချင်းများရှိလို့ရှိရင်လည်း subscribe လေးလုပ်ခဲ့ကြပါဦးလို့မင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ